motivation ကောင်းအောင်ဘယ်လိုလုပ်ရမလဲ motivation ကောင်းအောင်ဆိုရင်ကျွန်တော်တို့က motivation နဲ့ပတ်သက်တဲ့စာအုပ်တွေ motivation နဲ့ပတ်သက်တဲ့ဗီဒီယိုတွေကိုကျွန်တော်တို့ကကြည့်ရတယ်အဲ့ဒါကြီးကနေပြီးတော့ကျွန်တော်လက်တွေ့ဘဝမှာတုံ့ပြန်ရတယ်ဒီနေ့တာလုပ်နေတဲ့အလုပ်ချက်မှာပင်ပန်းနှောင်းနယ်ပြီးတော့ဒီအလုပ်ကလုံးဝကူမှာမပြီးဆုံးနိုင်ပြီးဆုံးခဲ့သည့်ရှိရင်တော့လဲတအားကူမှာပင်ပန်းပြီးတော့စိတ်ဖြစ်စည်းမှုတွေအရန်ဖြစ်လာတတ်ပါတယ် motivation ကကြံ့နေတယ် motivation တက်အောင်ဘယ်လိုလုပ်ရမလဲဒီအလုပ်ကိုကိုယ်ပါချောင်းလုံးရတယ်လဲဆိုရင်ကျွန်တော်တို့တည်တည်ချာချာပြန်ပြီးတော့သုံးသပ်ဖို့လိုတယ်မာဒီယာကိုဘာအတွက်လုပ်နေရလဲလိုအပ်ချက်တစ်ခုကြောင့်ဖြစ်တယ်အဲ့လိုအပ်ချက်ကလည်းကျွန်တော်တို့ဘဝအတွက်အရေးကြီးလို့ကျွန်တော်တို့လုပ်နေရခြင်းဖြစ်တယ်မိသားစုရဲ့စာဝင်နေရေးမိသားစုအတွက်ကျန်းမာရေးပြီးတော့ကျွန်တော်တို့ရဲ့အနာဂတ်မှာကျွန်တော်တို့အနာဂတ်အတွက်အကျအပြေတော့ဒီအချက်တွေကတော့ပါရောနေပါလိမ့်မယ်ဒီလေးကိုကြည့်ပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်